โอเคมิงลาวาโอเคมิงลาวาโอเคပါရှင်ညီမလေးညီမလေးอ่ะဗောเนาะဒီဖေဖော်ဝါရီလတရက်နေ့တွေอ่ะဒီစစ်ကောင်စီစန့်ကျင်ရေးတွေမှာလှုပ်ရှားမှုတွေမှာပါဝင်ခဲ့ရလို့သိရတယ်ရှင်ညီမလေးအဲ့ဒီစောပိုင်းကာလအခြေအနေလေးတစ်ချက်လောက်ပြောပြပေးပါလားရှင်ဟုတ်ကဲ့ဟုတ်ကဲ့သူတို့ကအဲ့ဒီဖေဖော်ဝါရီတရက်နေ့ကနေစပြီးတော့ဖေဖော်ဝါရီ27ရက်မှာပြစ်ခတ်မှုမရှိဘူး27ရက်မှာကျတော့ဒီလူအုပ
3ရက်နေ့3ရက်နေ့မှာအကိုကန္နာတွေကအကိုတယောက်ကြခဲ့တယ်ပြီးတော့ဒီနောက်ပိုင်းဒါပါဂျင်နဲ့လည်းဒီဆန္ဒပြမှုတွေစတိုက်ပစ်တယ်အများကြီးပဲဒီဟိုဘူလိုဆိုင်နဲ့ထိုးတယ်အလိုမျိုးလေးလက်လက်ဆက်ရှင်းမှာလည်းနောက်ထပ်အဲ့ဒီကြက်ွက်သေးကိုဝင်ပြီးတော့ပစ်တာပေါ့အဲ့မှာလည်းအများကြီးပဲဒီဆုံးမှုတွေရှိခဲ့ဟုတ်ကဲ့ပါရှင်ဒါအခုဆိုရင်ပေါ့နော်ဒီအာဏာသိမ်းမှုကြာချင်းက6လကျော်ကြာနေခဲ့ပြီစစ်ကောင်စီကနေပြီးတော့လည်းပြီးခဲ့တဲ့ရက်ပိုင်းအတွင်းကနေဒီအိမ်ဆောက်အစိုးရဆိုပြီးတော့နာမည်ပြောင်းခဲ့တယ်ပေါ့နော်ဆိုတော့ညီမလေးတို့အနေနဲ့ဒီလှုံ့ရှားမှုတွေမှာရှေ့ဆုံးကနေတက်ကြွစွာပါဝင်ခဲ့တဲ့လူတဦးဖြစ်တာနဲ့အညီပေါ့နော်နောက်တစ်ခုကလူငယ်တဦးလည်းဖြစ်တယ်ပေါ့ဆိုတော့မြန်မာနိုင်ငံမှာအာဏာသိမ်းလိုက်တဲ့နောက်ပိုင်းပေါ့အနာဂတ်ပျောက်ဆုံးမှုတွေအများကြီးရှိခဲ့လို့ပြောကြတယ်ပေါ့နော်ဆိုတော့ညီမလေးကိုယ်တိုင်ရအောင်ကိုယ့်ရဲ့အဖြစ်ပြက်နဲ့ရှင်ပြီးတော့လူငယ်တွေရဲ့အနာဂတ်ဘယ်လောက်ထိခိုက်ခဲ့လို့ထင်လဲရှင်ဒါအများကြီးထိခိုက်ခဲ့တယ်အဲ့လိုမျိုးပါလေဒီသူမဖြစ်တင်တာတွေဖြစ်တာပေါ့နော်တကယ်တမ်းဒီကံလူတို့ကငင်းဆဲစွာဆန္ဒပြတဲ့ဟာကိုသူတို့ကဒီလောက်ထိအကျဉ်းဖက်ပြီးတော့လုပ်စရာမလိုဘူးလို့လည်းထင်တယ်အနာဂတ်ပျောက်လာတဲ့အသက်ပျောက်တဲ့လူတွေလည်းအများကြီးရှိတယ်လို့လားတချို့ဆိုရင်ဟိုလက်ပြက်ခြေပြက်အဲ့လိုပြောတော့အတက်မအပြောင်အတက်မပြောင်ရယ်အနာကမပြောင်ဆိုတော့မှသူတို့ရဲ့ရှိတဲ့ဟာတွေအိမ်အတက် OEC စီနေအများကြီးပဲသူတို့ပြက်ခဲ့တယ်ဟုတ်ကဲ့ပါရှင်ညီမလေးကိုယ်တိုင်ရအောင်ပေါ့နော်တကယ်လို့မြန်အာနာမသိမ်းခဲ့ဘူးဆိုရင်ပေါ့နော်ညီမလေးရဲ့ဒီ long time plan ပေါ့ဒီဒီနှစ်2021ထဲမှာဘာကြီးလုပ်နိုင်မယ်လို့ထင်လဲ2021ထဲမှာဆိုရင်ဟိုဟာဘယ်ပြောမလဲကျောင်းကျောင်းဆက်တက်နေမှာပေါ့နော်ကျောင်းဖွင့်မယ်ဆိုရင်ကျောင်းဆက်တက်မယ်ကျောင်းမဖွင့်ဘူးဆိုရင်အလုပ်လုပ်မယ်အများကြီးပဲလုပ်ဖို့ရှိရဲ့ဟိုအခုကကျတော့ဘာမှလုပ်လို့မရတဲ့အခြေအနေဖြစ်သွားတယ်ဟုတ်ကဲ့ပါရှင်အာညီမအနေနဲ့ဒီ6လတာဖြတ်တန်းမှုကာလအတွင်းမှာပေါ့နော်စစ်တောင်စီရဲ့တက်တွေကနေပြီးတော့အကြမ်းဖက်မှုတွေအာလူပေချိုးဖောက်မှုတွေကိုအများကြီးကြုံတွေ့ခဲ့ရတယ်လို့သိရပါတယ်ရှင်အာညီမလေးတို့နဲ့အတူအလုပ်လုပ်ခဲ့တဲ့ရဲဘော်ရဲဘက်တွေလည်းတချို့တွေသေဆုံးတာနေအဖမ်းခံရရှိတယ်လို့သိထားရပါရှင်။ဒါနဲ့ပတ်သက်ပြီးတော့ပြောပြပေးပါအောင်ရှင်။အဲဟုတ်ပါတယ်။အများကြီးပဲအဖမ်းခံခဲ့ရတယ်။အဲ့တော့ကဒီတကယ်လဲဆိုရင်ဘာမှလည်းမလုပ်ဘူးကတော့သူတို့ကလည်းငြိမ်နေတဲ့အချိန်ခါကျမှသူတို့ကလည်းဝန်ခံတယ်အလို့အများကြီးပဲသူတို့ဖမ်းခဲ့တာလေ။အဲ့သူမသိသူမသိတည်ဆောင်းရတယ်အများကြီးရှိတယ်။အဲ့ညညဆိုရင်3နိုင်လောက်ဆိုရင်သူတို့ကလာပြီ။လာပြီးရင်นะโหไอ้บ่เนาะมีซาชิโลคนาไลค์เก๋ว่าไอ้โหลမျိုးขอได้คาเลยขอเลยไม่ขอได้คาจ้าก็เลยดิไลน์ย้ายแน่ပြီးတော့အပြင်ဆွဲขอပါတယ်แชร์စကားတွေဆိုจ่อตัดပြီးขอတယ်ပြီးတော့အဲ့မှာအย้ายလွန်ပြီးတော့လူမသိသူမသိသိဆုံးလိုက်လည်းအများကြီးရှိတယ်အောင်တဲ့ရောက်နေရတယ်အများကြီးရှိဟုတ်ကဲ့ပါရှင်ဟုတ်ဆိုတော့လေညီမလေးတို့เนี่ยအနည်းဆက်ဆုံးပေါ့เนาะတေးချာချာပြောနိုင်เนี่ยဟာလူပုဂ္ဂိုလ်တွေအများရှိလားရှင်ဥပမာဆိုရင်ကိုနဲ့အလုပ်လုပ်နေတဲ့သူတွေလည်းရပါတော့ဒါမှမဟုတ်ရင်ကိုပတ်ဝန်းကျင်ရပါတော့ဘသူဘယ်ဝါးတွေဒါဘလို့ဖြစ်သွားလဲဆိုတာကိုလည်းအသေးစိတ်ပြောပြလို့ရအောင်ပြောပြပေးပါရှင်ဟုတ်ကဲ့ပြောပြနေတယ်ဒီညီမတို့အဖွဲ့တွေရပါတော့အဲ့အကိုတယောက်ဆိုရင်သူလည်းညီမတို့လိုပဲအဲ့ဒီအာနာစတင်ခဲ့တဲ့သူလည်းရှေ့တန်းနေထွက်ခဲ့တယ်ဒါပေမဲ့အဲ့နောက်ပိုင်းဒီမတ် sorry July 16မှာသူ့ကိုည7နာရီလောက်ကြီးအဲ့ကောင်ကြီးအဲ့စစ်ခွေးတွေပါတော့စစ်ကား၄စီးရယ်ပြီးတော့အဲ့အိမ်စီးကား၅စီးနဲ့အလုံးပေါင်း၉စီးနဲ့သူ့အိမ်မှာလာဖမ်းသွားတယ်အဲ့နောက်ပိုင်းသူ့စခင်မင်းကနောက်ထပ်အဲ့ဒီညီမတို့အတိအကိုဖြိုးမင်းဆိုတဲ့အကိုအဲ့မှာမင်္ဂလာဦးရက်ကွက်မှာသူတို့ပြစ်ခတ်မှုဖြစ်ခဲ့တော့ကားပေါ်ကနေသူတို့ကကားကိုလိုက်တယ်ပေါ့နော်ဒီမီယိုမြက်ကို
ဒီလိုမျိုးငွေဖက်ကနေသူတို့လိုက်ရင်လည်းဒါဦးဖက်ကိုရောက်သွားတယ်ရောက်သွားတဲ့အချိန်မှာသူကကားလိုက်ပြေးခါကျတော့ကားကလမ်းဘေးကိုထိုးကြပါတယ်အဲ့အချိန်မှာထိုးကြသွားလို့ကားရက်လိုက်တဲ့အချိန်မှာကားပေါ်ကအဲ့ကိုဖြိုးမင်းနဲ့နောက်ထပ်သူလူ၂ယောက်ရှိသေးတယ်အဲ့၃ယောက်ကိုကားပေါ်နေစိန်ခိုင်းပြီးအဲ့ညမှာသူကပြစ်တက်ခဲ့တာဟုတ်ကဲ့ပါရှင်ဒါဆိုရင်စစ်ကောင်စီရဲ့လူခွင့်ရေးထိုးဖောက်မှုတွေအကြမ်းဖက်မှုတွေကိုမျက်မြင်ရင်ကိုတွေ့ကြုံခဲ့ရတဲ့သူတို့ဦးပေါ့နော်ဆိုတော့နောက်တစ်ခုကဒီအပြင်ကိုဟိုဟာမြန်မာနိုင်ငံမှာဒီကိုဗစ်ကာလပေါ့နော်မြန်မာလူတို့ကိုယ်တိုင်လည်းဒီရှေ့မှာပထမလိုင်းဒုတိယလိုင်းတွေကိုကြုံခဲ့တယ်အရသာအစုအလက်ထက်ပါပေါ့နော်ဆိုတော့ဒီစစ်ကောင်စီရဲ့ကိုဗစ်တတိယလိုင်းမှာကင်တွဲပုံလေးနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဝေဖန်ကြင်လဲရှင်ဒါတော့လုံးဝမသိရပါဘူးသူတို့ဒီပထမလိုင်းနဲ့ဒုတိယလိုင်းမှာဒီကျူစင်တာတွေကိုကြည့်အရင်တည်တာရယ်အခုစင်တာတွေကဘာမှမရှိဘူးအဲ့ဒီဘယ်ပြောရမလဲသံဃာစားတတာပဲရှိတယ်ပေါ့နော်အဲ့လိုပြောရမလဲနေစရာရှိတယ်စားစရာရှိတယ်အဲ့ဟာလေးပဲရှိတယ်ဒီဟန်ဟိုဆေးဝါးလည်းသူတို့အလုံးလောက်မပေးနိုင်ဘူးအောက်ဆီဂျင်လည်းအတိဝါမပေးနိုင်ဘူးလူတည်တဲ့အလောင်းတွေကြိုပို့တော့မှသူတို့စက်ကိုအလုံးလောက်ရှိဖို့သူတို့မလုပ်ပေးနိုင်ဘူးသူတို့ဘာမှမလုပ်ပေးနိုင်ဘူးဆိုတော့ညီမလေးကိုယ်တိုင်ကရောပထမလိုင်းနဲ့ဒုတိယလိုင်းနေမှာကကိုဗစ်ဒီကာကွယ်ရေးတွေမှာဟိုကုသရေးတွေမှာပါဝင်ခဲ့တာရှိတာဗော်လန်တီးယားအနေနဲ့ပေါ့နော်အဲ့လိုမျိုးတွေဟောတွေ့တုံရှိခဲ့လားရှင်ဟုတ်ကဲ့ဟိုပဲရှိနေအဲ့ပထမလိုင်းတော့တော့တိတ်ပြီးတော့မတိဘူးနော်အဲ့တော့တော့ဒီတိုင်းပဲနည်းနည်းပဲလုပ်ခဲ့တယ်အခုဒုတိယလိုင်းမှာကျတော့အဲ့ဗော်လန်တီးယားအနေနဲ့ဒီတောင်ကြီးမှာဆေးဟုံးနေတဲ့သူတွေကျူဝင်နေတဲ့သူတွေကိုပို့ပေးတာတို့အစားတော့ပို့ပေးရတော့ဘာလို့လဲအဲ့လိုတော့ရှိတယ်ဟုတ်ကဲ့ပါရှင်ဆိုတော့မြန်မာနိုင်ငံမှာဟိုခစ်ဆက်ဆက်ကြည့်လိုက်ရင်ပေါ့နော်လူငယ်တွေဟာခစ်တိုင်းခစ်တိုင်းမှာတောင်းဝင်ကြေခဲ့ကြတာရှိတယ်အခုအချိန်လဲအဲ့လိုပဲအများဆုံးပေးဆက်ခဲ့ရတာအများဆုံးသေဆုံးတာအများဆုံးနှိပ်စက်ခံခဲ့ရတာလူငယ်တွေဖြစ်တယ်ပေါ့နော်ဆိုတော့ဟိုညီမလေးကိုယ်တိုင်လည်းလူငယ်တယောက်အနေနဲ့ပေါ့နော်ဒီဟာရရတန်သွားဖို့အတွက်ဒီလိုမျိုးဟိုနိုင်ငံတစ်ခုမှာစစ်အာဏာရှင်စနစ်ကတပ်ဆိုးရှည်နေရာကလူငယ်တွေရဲ့ဘဝတွေကိုဘလောက်ထိဆက်စည်းမှုတွေရှိနေလဲဘလောက်ဆုံးရှုံးမှုတွေရှိနေလို့မြင်ရလဲညီမလေးကိုပိုင်အတွေ့အကြုံလေးနဲ့ခံစားချက်လေးပြောပြပေးပါဦးဆုံးရှုံးမှုကတော့အများကြီးဖြစ်စေတယ်ဘာလို့လဲဆိုတော့ဒီပညာတတ်တွေကိုသူတို့ကထောင်နေနေတာအင်ဂျင်နီယာတွေဆိုရင်ဘာလုပ်လဲလမ်းမေးမှာဈေးရောက်နေဆရာမတွေဘာလုပ်လဲလမ်းမေးမှာဈေးရောက်နေအကြောင်းဆရာတွေဘာလုပ်လဲလမ်းမေးမှာစိုက်ကနင်းနေအများကြီးပဲသူတို့ကြုံနေရတယ်တကယ်ဒီဘယ်လိုပြောရမလဲဆေးကုပေးတဲ့ဆရာဝန်အသက်ကယ်ပေးတဲ့ဆရာဝန်ထောင်ထဲထည့်တယ်ဆိုတာဒါဘုံတော်ရှဲလူတွေလုပ်တယ်လုပ်ရမဟုတ်ဘူးအဲ့လိုမျိုးပေါ့နော်အများကြီးပဲသူတို့ဆုံးရှုံးမှုတွေဖြစ်တယ်ပညာတတ်တွေကိုထောင်ထဲထည့်ပြီးတော့ဒီအုံတော်ရှဲလူဘာမှအတုံးချရလူတွေကိုပြန်လွတ်ပေးရတယ်သူတို့ကိုယ်တိုင်လည်းအဲ့လိုဖြစ်နေဟုတ်ကဲ့ပါရှင်နောက်တစ်ခုကလေကျွန်တော်တို့ဒီ6လတာကာလဖြတ်တန်းမှုအတွင်းမှာဆုံးရှုံးခဲ့ရတာတွေရှိပင်မယ်လေမြန်မာပြည်သူလူထုတွေကလက်ရှိအချိန်နေအထိပေါ့နော်နေစဉ်ရက်ဆက်ညတပိတ်တွေနေတပိတ်တွေပျောက်ကြားတပိတ်တွေနဲ့ဟိုအာဏာရှင်ကိုတိုက်ထုတ်နေလုံးပဲကိုဗစ်ကာလကြီးမှာလူတွေအများကြီးသေဆုံးနေရမှာပဲဒီကိုဗစ်ကာလထဲမှာလူငယ်တွေဟာအောက်ဆီဂျင်အိုးတန်းစီရဲလူတွေရှိသလိုပြောင်ကြားတပိတ်မှာဆန္ဒပြနေရတူလည်းရှိတယ်ဆိုတော့လူငယ်တွေကသူ့တာဝန်ကိုသူထမ်းကြတယ်ပေါ့နော်ညီမလေးအနေနဲ့ရောဒီအရေးတော်ပုံအောင်ဖို့အတွက်လူငယ်တွေရဲ့အခန်းကဏ္ဍကဘလောက်အရေးပါရလို့မြင်လဲလူငယ်တဲ့နေရာတိုင်းမှာအရေးပါတယ်အေးဘလောက်အရေးပါမလဲနေရာတိုင်းမှာတကယ်အရေးပါတယ်ဘယ်နေရာဖြစ်ဖြစ်လူငယ်ဆိုတာအပါမှာအစင်ပြေတယ်နေရာရဲ့လူကြီးတိတန့်ဆိုလည်းအစင်ပြေဘူးဒီဆန္ဒပြရတာဖြစ်ဖြစ်အောက်ဆီဂျင်အိုးတန်းစီတာဖြစ်ဖြစ်အကုန်လုံးပေါ့နော်သူတို့တော်လန်တဲ့နေရာတိုင်းမှာတော်လန်တဲ့နေရာတိုင်းမှာလူငယ်ရလူအိုးလူအပ်တယ်ဟုတ်ကဲ့ပါရှင်ကိုတိုင်ကရောဟောနော်ဒီစစ်ကောင်စီရဲ့အကြမ်းဖက်မှုတွေဖမ်းဆီးခံရတာကြီးကြုံခဲ့ရလားရှင်အဲ့တော့မကြုံခဲ့ရဘူးဒီတိုင်းသူတို့လိုက်ပြီးတော့ပြစ်ခဲ့တဲ့အချိန်တွင်းမှာဒီရန်ပိတ်မိခဲ့တာပဲရှိရတယ်ဘောနော်ဖမ်းတော့ဖမ်းဆီးမခံခဲ့ရဘူးဟုတ်ကဲ့ပါရှင်နောက်တစ်ခုကလေဒီ NUG နဲ့ CRPH ပေါ့နော် CRPH တို့ NUG အစိုးရတို့ပေါ်ထွက်လာတဲ့အခါမှာညီမတို့အနေနဲ့ပေါ့နော်ဒီအပေါ်မှာရောမျှော်လင့်ချက်ကဘယ်လိုရှိသလဲအမြင်တွေဘယ်လိုရှိသလဲနောက်ပြီးတော့ဘာတွေလုပ်ပေးဖို့မျှော်လင့်ထားလဲရှင်
ဒီဟာဖြစ်လာတာတော့အများကြီးတော့အထောက်ကူရပါတယ်။နောက်ဆိုအဲ့အားလုံးအတွက်လည်းသူကမျိုးလက်ချက်ကြီးတစ်ခုဖြစ်လာတယ်လေ။အဲ့ဒီဒီအချိန်မှာပြန်ပြီးတော့တိုက်ခိုက်လို့ကြမလဲပေါ့နော်။အားလုံးအတွက်တရားမြတ်မှုဘယ်လိုယူပေးမလဲသူတို့ကသူတို့အတွက်ဘာလိုအပ်လဲဘာထောက်ပံ့ရမလဲ။အများကြီးပဲသူတို့ဖြစ်စေချင်တာပေါ့နော်။သူတို့အောင်မြင်စေချင်တယ်အောင်မြင်စေချင်တယ်ဆိုတာဒီအရေးတော့ပုံအောင်မြင်စေချင်တယ်အားလုံးအတွက်လည်းတရားမြတ်တမ်းမှုရရှိခြင်းနဲ့သိဆုံးသွားတဲ့ရေဘော်တွေအတွက်ပေါ့အဖမ်းခံထားတဲ့ရေဘော်တွေအတွက်ပေါ့အားလုံးအတွက်တရားမြတ်တမ်းမှုတို့ကယူပေးနိုင်မယ်လို့လည်းညွှန်လင်းတယ်ပြီးတော့တို့တို့အတွက်လိုအပ်တဲ့ထောက်ပံ့မှုတွေရှိတယ်ဆိုရင်ထောက်ပံ့သွားပေးမယ်လို့လည်းโอเคပါရှင်ကိုဒါကတော့နောက်ဆုံးမေးခွန်းပါပေါ့เนาะကိုတိုင်လည်းလူငယ်တစ်ယောက်ဖြစ်တယ်ပေါ့เนาะဒီရေတော်ပေါ်မှာလည်းလူငယ်အများစုတွေပါဝင်နေတဲ့အတိုင်းအဝိုင်းပေါင်းစုံအခန်းကဏ္ဍပေါင်းစုံကနေပြီးတော့ပေါ့เนาะဟိုဒီရေတော်အောင်မြင်ဖို့အတွက်ကိုအရေးတော်ပေါ်အောင်မြင်ဖို့အတွက်စစ်အာဏာရှင်လက်ထက်ကနေပြီးတော့ဖြုတ်ပြုတ်ကျစစ်အာဏာရှင်ဖြုတ်ချဖို့အတွက်ကိုဘိုင်းဝန်းတိုးပန်းနေကြတာရှိရရှင်ဆိုတော့ညီမလေးအနေနဲ့လူငယ်တစ်ယောက်အနေနဲ့ညီမနိုင်ငံမှာရှိရဲ့ကိုနဲ့အတူတူရှိနေတဲ့လူငယ်တွေအပေါ်မှာကောဒီအရေးတော်ပုံအောင်ဖို့အတွက်ကိုပေါ့နော်ဘယ်လိုမျိုးဟိုအားပေးစကားဒါမှမဟုတ်ရင်လက်ဆင့်ခံစကားဒါမှမဟုတ်ရင်ဟိုတိုက်တွန်းနှိုးဆော်စကားတွေပြောစရာရှိလားရှင့်အော်ဟုတ်ကဲ့ဟုတ်ကဲ့ဒီအရေးတော်ပုံအောင်ဖို့ကအားလုံးညီမရအခုလည်းညီရဒါပေမဲ့ဒီထက်ပိုပြီးတော့ညီလို့ရှိရင်အားလုံးလို့ဖြစ်ဖြစ်အားလုံးတူတူရှိမယ်ကုန်လုံးလည်းတူတူရှိမယ်အမြဲတူတူရှိမယ်တက်ညီလက်ညီနဲ့တိုက်ခိုက်နိုင်တယ်ဒီတလန်လေးကိုလည်းရှင်းပလိုက်နိုင်တယ်ဒီနေရာတိုင်းမှာပေါ်နေတာတလန်လေးကြီးပဲဆိုတော့လေတလန်လေးကိုရှင်းမယ်အားလုံးတက်ညီလက်ညီနဲ့တော်လမ်းမယ်သူတို့တွေဘလောက်ပဲပြစ်ခတ်နေပါစေကိုကိုအထိခိုက်မခံမဲနဲ့ကြောင်းဘယ်ပြောမလဲအသက်အန္တရာယ်ပြအောင်ပေါ့နော်ပေါ်နိုင်တယ်ပြေးကိုပြေးနိုင်တယ်သူတိခင်ပြေးရမှာပဲပြေးနိုင်ရမယ်ညွန့်နဲ့အားလုံးပေါ်လာကြမယ်ဒီထီထိုးတာတွေကဘာမှအကျိုးမပေးဘူးအရင်ခေတ်ကထီထိုးရင်ပထမဆုံးကတိန်းတပေါင်းခွဲအခုသူ့ရဲ့ဆယ်ဆထနေဝါးတိန်းထောင်လာတာဘာမှရှိပါလားသူတို့အတွက်ဘာမှလည်းထောက်ကူပြတာမဟုတ်ဘူး CDM တွေလည်းပါဝင်ပြီး CDM လောက်တာလည်းထီရောက်ပါတယ်ပြီးတော့ဒီဆရာဝန်တွေကိုကူညီပေးပါစီဒီယံလောက်ထားတဲ့ဆရာဝန်တွေကိုကူညီပေးပါထောက်ပံ့ပေးပါဆရာဝန်မဟုတ်စီဒီယံလောက်ထားတဲ့သူအကုန်လုံးထောက်ပံ့ပေးပါအလုံးတက်ညီတက်ညီနဲ့ဆက်တိုက်ရတဲ့ဇုံကြီးတော်လိုင်းရအောင်ပါပါဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်အခုလိုမျိုးလူငယ်တယောက်အနေနဲ့ဖြတ်သန်းမှုတွေရဲ့တိုက်တွန်းစကားတွေနဲ့အတူမိကွန်းတွေဖြစ်ကြပြည့်ရဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်